လိုင်းတရရှေးပိုင်းမြို့နယ်အောင်စေရတရာအစင်းညာဘက်ချမ်းမရှိတဲ့၃ရက်ကွက်အောင်ချမ်းသာလန်းနဲ့တမိန်ပင်ရန်လန်းတောင်မှာစက်တမ၁ရက်ညနေ၄နာရီခန့်ကရိုင်းမှုတအူးတနက်နဲ့ပြစ်ခတ်ခံခဲ့ရတယ်လို့ရက်ကွက်နေသူတွေထံကသိရပါဗျာ။တနက်နဲ့ပြစ်ခတ်ခံရတဲ့ရိုင်းမှုဟာဥဇော်လင်းဆိုသူဖြစ်ပြီးရက်ကွက်အုပ်ချုပ်ရေးမှုရုံးကနေဆိုင်ကယ်နဲ့ပြန်လာစဉ်တမိန်ပင်ရန်လန်းတောင်ကျွေပြားကိုတောင်အနီးမှာတနက်သမား၂ဦးကဆိုင်ကယ်နဲ့လိုက်လံပြစ်ခတ်ခဲ့ကြောင်းရက်ကွက်နေသူတွေရဲ့ပြောကြားချက်အရသိရပါဗျာ။သုံးရက်ကမှနေထိုင်သူတို့ကမနေ့ကညနေစက်တမ၁ရက်ကကျွေပြားကိုတောင်နှစ်ခုချားမှပြစ်သွားတာအောင်ချမ်းသာလန်းကနှစ်ခုရှိတယ်စက်ရုံပဲချမ်းနဲ့ရက်ကွက်အတွင်အချမ်းဆိုပြီးရှိတယ်ရက်ကွက်အတွင်ချမ်းအောင်ချမ်းသာလန်းနဲ့တမင်ပင်ရန်လန်းတောက်မှဆိုင်ကယ်စည်းလိုင်းရေးပြစ်သွားတာဖြစ်တုံးကရဲတွေစစ်သားတွေအများကြီးပဲသူကယာအိမ်မှုစဲအိမ်မှုလို့တော့ပြောကြတယ်ဇိုးလိုလိုလည်းပြောကြတယ်မြင်မှုပင်မဲ့လူကိုတိတ်တော့ခါခါနဏမသိဘူးလို့ပြောကြခဲ့ပါတယ်တနက်နေ့ပြစ်ခတ်ခံခဲ့ရတဲ့အဆိုပါယာယီမှုဟာရင်ဘတ်တနက်ထိမှန်ထင်ရရရှိခဲ့ပြီးစေယုံကိုပို့ဆောင်ထားကတေဆုံသွားတယ်လို့လည်းသတင်းတွေကြားရကြောင်းသုံးရက်ကွက်နေသူတို့ကပြောကြားခဲ့ပါတယ်တေဆုံခြင်းရှိမရှိကိုတော့အတည်ပြုနိုင်ခြင်းမရှိသေးတာဖြစ်ပါတယ်